ဒီတခါကျွန်တော်တို့က CorelDraw 2010ခွန်ပြင်မှာနေပြီးတော့ဒီ curriculum vitae ဆိုတာကိုရေးရဆုံးအချင်းကိုအင်္ဂလိပ်လိုရိုင်းနည်းကိုသင်ပေးချင်ပါတယ်ကဲကျွန်တော်တို့ကအရင်ဆုံး tools ကိုတော့ပါမယ် option မှာ add page frame ကိုနှိပ်ပါတယ် okay နှိပ်ပါတယ်ဒါကြောင့် page frame တစ်ခုရလာပါပြီရလာပြီဆိုတော့ဒီနေရာမှာ tabs ကိုထည့်နှိပ်ပါမယ်ဒီမှာလေးနှိပ်လို့ရသလို text ထဲက tabs ထဲမှာလေးနှိပ်လို့ရပါတယ်ဒီ setting အတိုင်းကိုရွေးပါမယ် Wi-Fi နော်ဒီကောင်လေးတော့အကုန်လုံးကျွန်တော်က remove လုပ်လိုက်ပြီးတော့အသစ်ပြင်လုပ်ပါမယ်အသစ်ပြင်လုပ်ဖို့အတွက်အခုဒီနေရာမှာ Wi-Fi ဆိုတဲ့နေရာမှာ0ရိုက်ထည့်ပါမယ်ပြီးတော့ add လုပ်ပါမယ် left ဒီဘက်မှာ leaders မှာ off ပဲထားပါမယ်နောက်တစ်ခုရိုက်ထည့်ပါမယ်3ရိုက်ထည့်ပါမယ် add ထားပါမယ်left နော်ဒီဘက်မှာ leaders မှာ off ထားပါမယ်နောက်တစ်ခုမှာ4ရိုက်ထည့်ပါမယ်4ဆိုတာကျွန်တော်တို့4ရယ်3ရယ်ဆိုတော့7ပေါ့နော်4.5အဲ့လိုမျိုး add ထားပါမယ် leaders ကိုတစ်ချက်နှိပ်ပါတယ် on ပါမယ် leaders option ထည့်ဝင်ပါတယ် character ကိုကျွန်တော်ဒီ set ကလေးကိုထားပါမယ်ပြီးရင်တော့ okay ထည့်နှိပ်လိုက်ပါတယ်ပြီးရင်တော့ okay ထည့်နှိပ်ပါမယ် okay ထည့်နှိပ်ပါမယ်ဒီဘက်ပေါ် F8 ကိုနှိပ်လိုက်ပါ F8 ကိုနှိပ်လို့ရှိရင်စာရေးတဲ့ text 2ကိုရောက်တော့ပါတယ် shortcut အနေနဲ့ F8 လို့သူ့မှာလည်းပြထားပေးတာရှိပါတယ်ဒါကြောင့်ကျွန်တော်တို့က F8 ကိုနှိပ်ပြီးရင်အခုဒီနေရာမှာစာလေးတစ်ကြောင်းထည့်ရေးပါမယ်ဒီနေရာမှာရေးရမယ့်စာကCV for curriculum vitae ဆိုပြီးတော့ရိုက်ထည့်ပါမယ် curriculum vitae နော် C U R R I C U R I C U L U curriculum VITAE vitae control A curriculum vitae control A ပြီးရင်တော့ဒီနေရာမှာ all caps ဆိုတာကိုနှိပ်ပါတယ်ပြီးရင်တော့နောက်တစ်ခုကဒီနေရာမှာ paragraph ဆိုတဲ့နေရာမှာ center ကိုထားပါတယ် site ကိုတော့18လောက်ထားပါမယ် site ကို18ထားပြီးတော့အခုတစ်ခါကျွန်တော်တို့ဒီနေရာလေးမှာ curriculum vitae ကို freehand 2ကိုယူပါတယ် keyboard ပေါ်ဆိုရင်တော့ F5 ကိုနှိပ်လိုက်ပါနော် freehand 2ကိုယူလိုက်ပါတယ် freehand 2ကိုယူပြီးတော့ကျွန်တော်တို့ဒီနေရာမှာ line တန်းလေးကိုဆွဲပါတယ် detail ဆွဲပါတယ် freehand 2မှာ shift key လေးကိုနှိပ်ထားမှာဖြစ်ပါတယ်ကြည့်ရပါပြီပြန်တော့ pick tool လေးနဲ့မိမိတို့ကြိုင်တဲ့နေရာမှာရွှေ့ထားပေးလို့ရပါတယ်curriculum vitae နော်သူ့ကို line အကြီးကိုတော့ 1.5 လောက်ထားရှင်လေးထားလို့ရပါတယ်ဒီမှာကျွန်တော်အနေနဲ့ 4 လောက်ထားပါမယ်နော်ကြီးတော့လည်းဆိုရင်တော့2လောက်ပဲထားပါရပါပြီနောက်တစ်ခုကဒီနေရာမှာrectangle 2ကိုယူပါတယ် rectangle 2လေးနဲ့ဓာတ်ပုံထည့်ဖို့အတွက်ခွင်လေးတစ်ခွင်ဆွဲပါတယ်အဲ့ခွင်လေးကိုလည်းမိမိတို့ကြံ့တဲ့အတိုင်းကိုထားပေးလို့ရပါတယ်ဒီမှာ Wi-Fi ထားပေးရှင်နေဆိုရင်လည်းထားပေးလို့ရပါတယ်ဓာတ်ပုံပေါ့နော်ပြီးရင်အဲ့မှာစာရေးပါမယ်ဓာတ်ပုံဆိုပြီးတော့စာရေးပါတယ်ပြီးရင်ကိုလိုတဲ့နေရာမှာထားပါတယ် student map နော်ပြီးတော့ဓာတ်ပုံကိုအင်္ဂလိပ်လိုပြင်ပြောင်းပါမယ် PHO photo ဆိုပြီးတော့ရိုက်ထည့်ပါတယ်အဲ့ကျွန်တော်တို့နောက်ထပ်တစ်ခု
text 2ကိုယူပါတယ် text 2ဆိုတဲ့နေရာလေးမှာဇာတ်လေးတစ်ခွဲဆွဲလိုက်ပါတယ်နော်ဒီအစားနေပြီးတော့ဒီအဆုံးထိကိုဆွဲလိုက်တယ်ကိုလိုချင်တဲ့အနေအထားလေးကိုဆွဲလိုက်တယ်ဆွဲပြီးရင်ကျွန်တော်ဒီမှာစာရိုက်လို့ရပြီပေါ့နော်ကျွန်တော်ဒီနေရာမှာ tab ကလေးကိုရှင်းထားတာဖြစ်တဲ့အတွက်မှားစရာအကြောင်းမရှိတော့ဘူးပေါ့နော် okay နှိပ်ပါတယ်တကယ်လို့ဒီနေရာမှာပြင်ပြောင်းနေတယ်ဆိုရင်ပြောင်းလို့ရပါတယ်2လောက်ထားပါမယ် okay နှိပ်ပါတယ်ရပြီဒါဆိုရင်အခုစာရိုက်ပါမယ်စာရိုက်ဖို့အတွက်နေပေါ့နော်name ဖန်ဆိုင်ကိုတော့ဆလေးထားပါမယ်ဆလေးနော်ဖန်ဆိုင်ကိုဆလေးထားမှာ keyboard ပါ tab key ခုံပါတယ်ရောအစကလေးနဲ့ဆက် tab key ထပ်ခုံပါတယ်ဒီအပြင်ဘက်ကိုရောက်တော့တယ်ဆိုရင်ကျွန်တော်တို့က setting မှာလိုက်ရှင်ပေးပါမယ်ဒီမှာ setting လေးမှာအခုခွန်ပဲထားပါမယ်ခွန် okay နှိပ်ပါမယ်tabs မှာလည်းထားလို့ရပါတယ်ခွန်ပေါ့နော်ခွန် okay okay နှိပ်ပါတယ်ခေဒါဆန်နံပါတ်ခွန်ရောက်တော့ပါပြီကဲနောက်ထပ်ကျွန်တော်တို့က tab key ထပ်ခုံပါမယ်enter ခောက်ပါတယ် enter ခောက်ပဲ name date of birth date or date of birth dir date of birth date of birth tab key ခုံပါမယ်tab key ထပ်ခုံပါမယ် enter ထပ်ခောက်ပါတယ်ပြီးရင်တော့ကျွန်တော်တို့ SASS ဒါတော့ curriculum vitae ကိုရရဆုံးရဲ့အချင်းရိုင်းကြီးဖြစ်ပါတယ်ဒါတော့ CorelDraw software မှာရိုင်းရတာဖြစ်ပါတယ် FA teacher father's name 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 father's name tab key ထပ်ခုံပါမယ် enter ခောက်ပါမယ် father's name and .c NOC number tab key ထပ်ခုံပါမယ်enter ခောက်ပါတယ် NOC HEIGHT height အမြင့်ပေါ့နော်အမြင့်ဘယ်နဲ့ပဲလဲ tab key ထပ်ခုံပါတယ် tab key ထပ်ခုံပါမယ် enter ထပ်ခောက်ပါမယ်နောက်ပြီးတော့ marital marital status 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 marital status tab key ထပ်ခုံပါတယ် tab key ထပ်ခုံပါမယ် enter ထပ်ခောက်ပါမယ်nationality nationality nationality နော် tab key ထပ်ခုံပါမယ် tab key ထပ်ခုံပါမယ် enter ထပ်ခောက်ပါမယ် nationality religion religion tab key ထပ်ခုံပါမယ် tab key ထပ်ခုံပါမယ် enter ထပ်ခောက်ပါမယ် religion မှာreligion tab key ထပ်ခုံenter ထပ်ခောက်လိုက်ပါတယ် religion education education educational qualification qualification နော် educational qualification tab key ထပ်ခုံပါမယ် tab key ထပ်ခုံပါ enter ခောက်ပါနောက်ပြီးတော့ other other qualification other qualifications tab key ထပ်ခုံပါမယ်enter ပြီးရင်တော့နောက်တစ်ခုကကျွန်တော်တို့တွေother qualification မှာ1 2 3tab key ထပ်ခုံမယ် enter ပြီးရင် tab နော်နောက်ထပ်တစ်ခုပေါ့နော် working working express experience tab and down
enter ခေါက်မယ်working experience မှာလည်း1 2 3 1 enter ခေါက်မယ် tab key ခုံပြီးတော့ enter ခေါက်မယ် tab နောက်ပြီးတော့ enter ခေါက် tab enter ခေါက်နော်နောက်ထပ်တစ်ခုက contact address contact address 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 tab enter ဒီမှာလည်းဒီတိုင်းပါပဲ3တန်းပါနော်tab enter tab enter ပြန်နောက်ထပ်တစ်ခုက contact contact phone number phone number dot phone number tab key ထပ်ခုံပါမယ်ပြီးပါပြီဒါဆိုရင်နောက်ထပ်တစ်ခုကဒီအောက်တန်းလေးမှာပေါ့နော်အောက်တန်းလေးမှာကျွန်တော်တို့တွေဒီနေထားလိုက်မယ်အောက်တန်းလေးမှာစာရိုက်ပါမယ် signature signature control A ဒီကောင်လေးကို select ထားပါမယ်signature ပြီးတော့အတန်းလေးတန်းဆွဲပါမယ်freehand tool လေးနဲ့အတန်းလေးတန်းဆွဲလိုက်ပါတယ်ကဲဒါဆိုရင် signature ရတော့ရင်နော် signature လည်းရတော့ရင် okay ဒါတော့အခုဒါလေးကတော့ curriculum vitae နော် curriculum vitae ပေါ့နော်ကိုရေးရဆိုရင်အကျဉ်းရိုင်းကြီးသင်ခန်းလာတော့ဒီ tabs လေးနဲ့နေပြီးတော့လုပ်တော့တာပေါ့နော် tabs curriculum curriculum vitae နော် curriculum vitae ကိုရေးရဆိုရင်အကျဉ်းရိုင်းကြီး CV form လို့ခေါ်ပါတယ်ဒါဆိုရင်ဒီ CorelDraw ထင်မှာ CV form ကိုအင်္ဂလိပ်လိုလေးရိုက်တဲ့လိမ့်မယ်လို့ထင်ပါတယ်ရိုက်တဲ့မယ်လို့လည်းညွှန်လင်းပါတယ်ကဲကျောင်းသားများအားလုံးအဆင်ပြေရပါစေအားလုံးပဲကျေးဇူးတင်ပါတယ်